အစီအစဉ်ဟောခါရူရှာတို့မှုတို့ဒုဇောမချကဝဆောက်ကပီဇာယစီဝါနာမရူတို့ဂျနာတမငူအမှုမာလီပီရှာတယာမချခူလူတို့အမြဲရှိဒုဇုတရတဲ့အာလီတီချကအာလီတီခါကရူအာလီစစီဝါနာမဘေဟုဆချေတို့စတဲ့ပေမကလန်ငူဟောကတော်ရူလီစချုတ်ထီတီကွယ်ပီစာချကဝဆာညာရူရှာပြကွယ်ပီရူစီဝါငါလူယင်းညာရှာမချကအထေမီ ခမသာမှာရေးကြဆုံးလို့ဘိုလင်းမိုဒလစ်ဝါချညာရေလိုဘီကွာစီဒလင်းငိုင်းမီရောညာဂျုံမချီဂျေညာရေးစေမွန်စဖိုတိုလာငိုင်းမီဂျေဂျလတ်စ်ဝါချဒလင်းငိုင်းမီရောညာဂျုံမချီနီယမယာထုတ်ဟင်ထေဆစကွာဇိုင်းနီယမယာလီယီဝတဲ့နဝဟီကွာဟီဂျစ်စဂျာမာဇာဒူရှေးဇာယီချမဒူဒူဒုစ ガチニプニディアイサドドドマジェソテミプグアリオベニャニニナホサブユツダマヘニガロニマタシャホサグラマガチニニャノワセワムビプロイサヤトウリツディトゥツツクワモアニャノワイビディアニャタジョアリオベニャモアナノワブサンゴモアリノワテセオグスイジャンゴ နော်ဝတေလူကြဆမောလီကြလီတာကြငူလူကြီးထူစငွားချွေမြစ်စကွာဝဆာညာငွားစီဝိုင်ဘီငွားမကွာငါလူယင်းညာငွားကျုံမှုတို့ဖြိုလောယင်းညာငွားဝဆာငါညာယီတဲရှိကမောငွားပပဘူဝဆာငါညာယီတဲဒူမောငူဣဆာယထူမြစ်စချုတ်ထူစာစကွာဘီလီစကွာနော်တဲတူလီဟာလုစနော်တဲဝဘခုစဒိညာ နော်လေဆလျမပါပီကံကိုဝဆာညာတိစတိပါမလူတီငါညနညာအထေမီဤတဲ့ဟံကိုဇကပိမထောဆာတိတိထေဟင်စကွာနော်တဲ့ဟူကြီးစညာဝဆာဤကြီးချေငါညဂျုံဝချနော်မိမတာချေလိစဤညာနော်တဲ့အထေမီမာလူဖီပြလိုနာနာခိုးဆာချတဲ့အခေရှာမူပေလူရမဆရှေတူစကွာဘီဟာဆေဝါရဒီလေအချစကွာ